တော်လေအဖေပစိုးရှိရဖေပစိုးကောင်းမှချီပြီးတော့သမီးရှင်ကြီးလောက်တာအဲတထိုင်ရဲ့သမီးလေးဟာဆိုရင်ငငယ်တော့အဲ့လိုရမ်းလောက်တာသီးလားအဲ့လိုဆိုတော့ကိုရဲ့ဟိုဘာနော်မတိမတာကိန်းအောင်နေအရာတခုပေါ့နော်အဲ့ဒီနေ့ထိတောင်မှပဲဟိုနေ့ကတော့ကိုကျော်ထိုင်အောင်ညီမကြောင်ညာနေလောက်ပြနေတယ်ဟဲတဲ့ကြောင်ညာမင်းသမီးလားကြောင်ညာရောင်းရတာပါလားညီမအရန်လောက်ပြကြောင်ညာရေဆိုအရန်ရတာအမထိုင်ရဲ့ကြောင်ညာရေဆိုညီမအလွတ်ရအကုန်လုံးဟုတ်ဟုတ်အဓိကခုနကပြောဆိုညီမညီမရဲ့အနုပညာပေါ့နော်ညီမရဲ့အနုပညာနောက်တစ်ခုကိုညီမ upgrade လုပ်ချင်တာပေါ့ဟိုညီမဘယ်ဟာဝန္ဒနာပါလဲဥမာဟိုပထမစဉ်းစားလိုက်တဲ့ငါတချင်းဆိုလို့ရမလားအတန်ဒီပါဆိုလဲစစ်ကြည့်ရပေါ့နော်ဒါပေမဲ့ငါရဲ့ mood ငါရဲ့ feel လည်းမဟုတ်ဘူးငါရဲ့ feel လည်းမဟုတ်ဘူးပေါ့နော်အဲ့တော့ဘာနဲ့ဆက်ဆံမလဲကိုကငယ်လေးကတည်းကအဲ့လိုကြောင်ညာမင်းသမီးအရှင်းပါဆိုလို့ရှင်ရင်အဲ့လို TV ချတိုင်း TV ဖွင့်လိုက်ပြီးဆိုရင်လဲကြောင်ညာနေတာလို့ရှင်အဲ့လိုငယ်ငယ်တုန်းကဆိုလေစောင်းနေကိုအဲ့လိုခါမှစီးပြီးတော့အဲ့လိုထထမုံဦးလေးမထက်ရဲ့ကြောင်ညာရလာပြီဆိုလို့ရှင်လိုက်ကတာအဲ့လိုပြီးလို့ရှင်အဲ့လိုမထက်ငယ်တော့သမီးအရှိကြီးပဲလေမထက်မခိုင်သိန်းကြီးအဲ့လိုသူကသမီးအရှိကြီးတွေပဲငယ်တော့မင်းသမီးတွေအကုန်လုံးသမီးအရှိကြီးပဲနန္နာလိုင်းတော့ပါဆိုရင်သမီးအရှိကြီးတွေပဲလေဆိုတော့အဲ့ဘာလို့လဲဆိုတော့လေအဖေပစိုးရှိရဖေပစိုးကောင်းမှချီပြီးတော့သမီးရှေကြီးလောက်တာအဲတထိုင်ရဲ့သမီးလေးဟာဆိုရင်ငငယ်တော့အဲ့လိုရမ်းလောက်တာသီးလားအဲ့လိုဆိုတော့ကိုရဲ့ဟိုဘာနော်မတိမတာကိန်းအောင်နေအရာတခုပေါ့နော်အဲ့ဒီနေ့ထိတောင်မှပဲဟိုနေ့ကတော့ကိုကျော်ထိုင်အောင်ညီမကြောင်ညာနေလောက်ပြနေတယ်ဟဲတဲ့ကြောင်ညာမင်းသမီးလားကြောင်ညာရောင်းရတာပါလားညီမအရန်လောက်ပြကြောင်ညာရေဆိုအရန်ရတာအမထက်ရဲ့ကြောင်ညာရေဆိုညီမအလွတ်ရအကုန်လုံးငငယ်လေးကလေးကပေါ့နော်အဲ့လို TV ချင်းမှာအဲ့လိုလောက်တာများလာတော့ဟောနောက်ပိုင်းကျတော့တငယ်ချင်းတွေကသူတို့ကက်စတင်နေသွားကြညီမတိတ်မသွားရုံညီမအရန်ကြောက်တော့တွေ့ကြုံလည်းမရှိတော့သူတို့ရေလောက်တာလိုက်ကြည့်ပြီးတော့သူတို့ကလည်းညီမထိုင်ရတော့ဒီဘေးနားနေလိုက်ရုပ်ပင်းနေတငယ်ချင်းတွေကလောက်ကြည့်ပါလားတဲ့နေရတဲ့ပါရမီပါတယ်ဆိုတော့အေးအဲ့ဆိုလည်းမဆိုအမေကကြတော့မင်းသမီးဖြစ်စေချင်တာသူကငယ်နေကတည်းကမင်းသမီးဖြစ်စေချင်တာသူကအေးမဆုံးလေလို့ငါလို့အဲ့ဘက်ပေါ့နော်လှုပ်ကြည့်တာပေါ့ငါရဲ့အနုပညာတခုငါဖြစ်နိုင်လားဆိုပြီးတော့လှုပ်ကြည့်တာပေါ့လေဆိုတော့ညီမလှုပ်ကြည့်လိုက်တာအဲညီမတကယ်ဝါသနာပါတဲ့အချိန်ကျတော့ညီမတယုံဆောင်တဲ့အချိန်မှာညီမရဲ့ mood ညီမရဲ့ expression တွေအကုန်လုံးကအဲ့လိုဖြစ်နေတာပေါ့နော်အဲ့လိုဖြစ်နေတော့ဟိုညီမကိုယ်တိုင်နဲ့သဘောကျသွားဟဲ့လို့ငါဝါသနာပါတာဒါပဲပေါ့နော်ကိုကိုအရင်စမ်းစစ်ကြည့်တာပေါ့မာရဲ့ casting တွေဝင်ပြီးတော့ငါကိုယ်ပဲဟာကိုလှုပ်ချင်တာလဲဆိုလို့ကိုရဲ့စိတ်ကိုအရင်စမ်းစစ်လိုက်တာတကယ်ဝါသနာပါမှအခုချိန်မှာသိသွားတာအချိန်ကနည်းနည်းတော့နောက်ကျနေဒါပဲလေကိုတကယ်ဝါသနာပါပြီးတော့တကယ်ဟိုဖြစ်နိုင်လားဆိုပြီးတော့တွေးလိုက်တဲ့အချိန်မှာတကယ်ဖြစ်နိုင်တယ်လို့ပရိသတ်တွေအတီးပြုတ်ပေးလိုက်တာပေါ့မတ်တပ်ပေါ်ငယ်လေးကတည်းကသူ့ရဲ့ဟိုကြောင်ညာပြီးတော့ညီမခိုင်သိမခိုင်သိကြီးလည်းကြိုက်တယ်ညီမတို့တချို့ဆိုတကယ်ချင်းညာပြောတယ်ခိုင်သိကြီးနဲ့ရန်တူတယ်ခိုင်သိကြီးလည်းစကားပြောတာအစလေအဲ့လိုအရင်တော်တော်လက်အဲ့လိုအရင်မြန်နေပါတယ်ဆိုလို့ချင်းဆိုတော့တူတယ်ပြောတာညီမရဲ့ idol တွေပါအရင်ကြိုက်တာညီမဟုတ်အဲ့တော့မခိုင်သိကြီးအရင်ကလည်းမဟုတ်ဘူးမခုချုပ်လို့ပြောကြတယ်အေးဟုတ်တယ်တယ်အခုနပြောလို့မသေးချာလားဟောလေအားနာလို့ပြောပါအရင်ကလည်းတော်တော်လက်လက်လေးအရင်ကလေထက်မြက်ဘယ်လိုပြောမလဲဖြစ်ဖြစ်လက်လက်လေးကိုလေသီလားသူ့ကိုကြည်လိုက်လို့ရှင်တယ်အဲ့လို character လေးကိုသဘောကျတယ်သူ့ညီမရဲ့အပြင် character လေးအဲ့လိုပဲညီမစကားရမ်းများပြီးစကားပြောပြီးပွတ်နဲ့ပြောသွား red you တလို့ပဲဘာပြောမလဲမသိလားအဲ့လိုမျိုးဖြစ်တာပေါ့နော်ဟောညီမအရင်ကြိုက်ပါလေအဲ့တော့ညီမရဲ့တော့မှတ်တာကြာလူပြောမခိုင်ဘူးတူတယ်မခိုင်လေတူရမခိုင်လေတခါခါလုံးလိုက်လို့ရှင်သူတို့လေတူလို့ဆိုပြီးတော့ပြောနေအောင်နဲ့မေတို့ခိုင်နဲ့တွေ့တော့မေတို့ခိုင်တကယ်တူတယ်လေစကားပြောတာရဲ့တူတယ်ဟိုအမှန်ရတော့ဟို expression မှာသူ့ကိုကြည့်တာများပြီးတော့ငယ်ငယ်လေးတည်းကလည်းကိုကသူတို့ကိုကြည့်တာကိုကြည့်တာများပြီးတော့အဲ့လိုသူတို့လိုလေးဖြစ်ဖြစ်သွားအဲ့လိုစကားပြောလို့ရှင်လေအဲ့လိုညီမပြီးရင်နောက်တက်တယ်အရန်လည်းစတက်တယ်တကယ်ရင်းတော့အဲ့လိုစပြီးတော့ပြောတဲ့အချိန်ဆိုလို့ရှင်ကြောင်ညာလေးတွေပါပြီးတော့မခိုင်လေးကဘယ်လိုလုပ်တာဆိုတော့လုပ်ပြသူတို့အဲ့လိုနဲ့အချင်းဖြစ်သွားပြင်ပါအဲ့ modeling ရတာလုံမှာမှပေးချင်ရတော့ညီမမ join ပြတ်တော့ပါဟုတ်ဟုတ်တယ်ဆောင်မိုင်းနဲ့ model လေးတိုးဆောင်မိုင်းနဲ့ model လေးမိုင်းနဲ့ကိုမျှအောင်လို့အမြန်နဲ့ကြိုးစားနေမှာပါဟုတ်ပါဆိုတော့ညီမ model လေးကအစကလေးကအရန်ကိုညီမရဲ့ဟိုညီမရဲ့ဝိညာဉ်တစ်ခုပေါ့နော်ညီမအရန်စိတ်အရန်ကိုကြိုက်တဲ့အရာတစ်ခုမဟုတ်လို့ပါဟုတ်ဟုတ်တိုးဆောင်တဲ့ model လေးကအားကိုကွဲထွက်သွားတာနော်တအားကိုကွဲထွက်တယ်ညီမအခုအဲ့လိုမျိုးပေါ့နော်ဖိုးဘက်ကိုတွားကြည့်လိုက်တော့ညီမတိတာအဲ့လိုစိတ်ကောလူအရန်ပင်ပန်းနေညီမတို့ကဟိုမှာကျတော့ဟို format ချထားတဲ့အရာတစ်ခုပေါ့မှာပဲ runway မှာလမ်းလျှောက်တယ်ပြီးလို့ရှိရင်တငယ်ချင်းနဲ့နောက်မှာပြောရွှင် backstage မှာပြောရွှင်နေကြတယ် runway ရောက်လို့ရှိရင်လမ်းလျှောက်တယ်ပြီးရင်ဒီဟာအမရဲ့ကြည့်လို့စီကတ်တစ်ခုတည်းမှာပဲလုံသွားတာ哦ဟိုမှာကျတော့တေးဥဆောင်တာကျတော့စိတ်နဲ့လုံသွားတာအဲ့လိုအရန်ကိုလေဟိုဝန်းနေရတော့မယ်လို့အရန်ကိုအဲ့ဒီနေရာကြီးကိုအဲ့လိုမူးထက်ရတယ်အရှင်ကစီနီယာကိုတကယ်လေးစားတယ်ညီမလှုပ်ကြည့်ရချင်းမှာတေးဥဆောင်တာအရန်ခတ်တယ်ဟုတ်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးဟုတ်တယ်အဲ့ဒါတော့ဟုတ်တယ်ဟိုဘာလဲအရန်လွယ်တယ်ဆိုတာမရှိဘူးလေအမရဲ့သိလားဟိုဒီ model လေးဆိုလို့ရှိရင်ညီမတို့လွယ်လေးနဲ့ရခဲ့တာမဟုတ်တာဟုတ်ဆိုဟိုရင်ခစ်တုံးကဆိုညီမတို့ခစ်တုံးကဆိုအရန်ခတ်ခဲ့တယ်2017ညီမ model စားလို့တော့မှတ်မိတာအဲ့ချိန်တော့ဆိုညီမအရန်ခတ်ခဲ့တယ်ဒီလို media တွေက
လာလာမေးဖို့နေတာမီဒီယာနဲ့ကိုရီယိုနာဂိမ်းဆိုင်ဟိုလိုပြောလဲတတိထားမီဘူးအဲ့အချိန်မှာညီမတို့ကသွားပြီးတော့သူတို့စီမှာဟိုမှာရင်တော့ ADA channel လို့ Now magazine လို့ဆိုအရင်နာမည်ကြီးတယ်ညီမတို့အဲ့ magazine တိုက်တူသွားပြီးတော့ကိုယ့်ရဲ့ profile သွားပို့ရတာအဲ့လိုမျိုးတကူတကရဲ့သွားရတာပေါ့နော်ငွေတော့ကဆိုလို့ရှိရင် Pascal ရဲ့ဘာစီးပြီးတော့သွားရတာငွေတော့ဘာမှမသိသေးဘူးအဲ့အချိန်တော့ဆိုအမေဆိုလို့ရှိရင်အဲ့လိုဖုန်းတလုံးမရရဝယ်ဖေးတာအဆက်တမပြတ်အောင်လို့အဲ့လိုလုပ်ပေးထားပါဘောနော်အဲ့ချိန်တော့ဆိုရင်ဘတ်စကတ်တိုးစီးပြီးတော့တွားတယ်တွားပြီးတော့အဲ့လိုကိုစူးစမ်းရပါဘောနော်ဒါလေးအားလုံးကအခုချိန်မှာပြန်ပြောတဲ့ခါမှာအမှတ်တရတွေပဲဟိုဘယ်လိုပြောမလဲကိုကိုလည်းအဲ့လိုရှင်းနေတယ်ဘောနော်ငါအရင်စူးစမ်းခဲ့ပြီးတော့ရခဲ့တာပါလားဆိုပြီးတော့ဟိုတန်မို့ထားရမယ်လေးသိရမလားဟိုလွယ်လွယ်လေးနဲ့ရခဲ့တာတခုမှမရှိတာဟုတ်ဟုတ်အဲ့ချိန်လေးကကြည်လို့ဟုတ်အဲ့ချိန်လေးကကြည်နူးစရာပေါ့နော်ဘဝရဲ့အမှတ်တရပေါ့ခါကြောက်ရှင်တငယ်ချင်းနဲ့ပြန်ပြောပြီးတော့ဟဲ့ငါတို့ကဘယ်ခေတုန်းကဗာလေးကြီးလောက်ခဲ့တာနော်ဟိုခင်ဆက်ဆက်မှာကိုယ့်ရဲ့အမှတ်တရလေးတွေရှိနေတော့လေဟိုပြောရတယ်ပေါ့နော်နုပညာတက်တန်းမှာဒိုကူမန့်ထရီရှိသွားတာပေါ့အဲ့လိုမျိုးဖြစ်တာပေါ့ဟုတ်ဟုတ်